โอเคว่ะอะคือสรุปရှင်จูเรว่ะยูเมนอสรีบาชีสวยดีเยอะอย่างไอ้บอก็นำเมอจี้ซ้องตะดาออกยောက်ลาไปปอนเนาะลงว่าชั้นๆออกซะไปดีเนี่ยยောက်ตัวจูตะค้ามาดีโหลမျိုးชูกินမျိုးไม่เหมือนบูว่ะชิมโมเวก้าออกลงซะล่ะตอเลียวซะเลยอ่ะส่วนจูโตตะดาอะไรที่ตั้วจี้อ่ะဆိုကမျိုးလေးဖြစ်ပါတယ်။တို့ဒီနေ့တော်လဲ့မဲ့နေရာလေးကတော့တိုကျိုကနေဆိုရင်၄နာရီလောက်ကားမောင်းပြီးတော့လာရတယ်။ဒီရှီဇိုကာရဲ့တောတောင်တွေကြားထဲမှာရှိတဲ့နေရာလေးတစ်ခုဖြစ်ပါတယ်။ဒီနေရာလေးကသွားလာရတာတော့တော်တော်ခက်ခဲပါတယ်။တိုကျိုကနေရှီဇိုကာမျိုးထီက၂နာရီလောက်ပဲကားမောင်းရပြီမဲ့ရှီဇိုကာမျိုးကနေဒီတော်တဲ့အထိဆိုလို့ရှိရင်တော့၂နာရီခွဲလောက်ကားမောင်းရပါတယ်။ကောင်ချားလဲကတအားချင်းလို့ကားတစ်ခုနဲ့တစ်ခုဆိုလို့ရှိရင်ဒီလိုမျိုးလေးရှောင်ပြီးတော့တော့တွားရတဲ့ခက်ခက်ခဲခဲတွားရတဲ့နေရာလေးဖြစ်ပါတယ်။ကောင်ကိုပက်လဲနေတအားများလို့တော်ရုံတန်ရုံတိုကျိုကနေရလူတွေဆိုလို့ရှိရင်တော့တွားလာတာအတော်ခက်ခဲပါတယ်။ခုဆိုရင်ဒီလိုရဲ့ destination လေးကိုရောက်ရှိလို့လာပါပြီ။တရားရှိရတဲ့နေရာလေးကိုတွားတော့မှာဖြစ်ပါတယ်။နေရာလေးရလို့တောင်ကြားလေးတွေကလာလုံးရှူခြင်းတရားထဲမှာတစ်ခုပါဝင်မှာတော့အခုဂျူရိုဆိုတာဆူမတာကျော်ရှီဇိုကာခရိုင်ထဲကဆူမတာကျော်ဆိုတော့ဒီရေပြိုင်နားကိုရောက်ရှိလို့လာပါပြီဒါကတော့ရေပြိုင်ဝင်ဝလေးပါခုနေစားလို့ဂျူရိုတရားကိုသွားပါမယ်တရားဆိုလို့ရှိရင်အဲ့မှာအရန်လာရဲ့ရေပြိုင်ကိုဂျူရိုတွေ့ရမှာဖြစ်ပါတယ်အခုကတော့အဲ့ကိုသွားနေပါတယ်ဒီလေဒီဟာရယောရှိစကုံမူရာယာမရှိစူမာတန်မဒီပူဇန်နဲ့ပူဇန်လေးနော်ရမ်းပူလားမဟုတ်ဘူးဘဝရေပူဇန်လေးကြိုက်ကြည့်မယ်နော်အဝင်းဝင်းလေမဲနော်ဆူရီဘာရှိဆိုင်တာတော့လိုမျိုးလေးရောင်းတာဆိုတော့အွန်ဆန်လေးရှိရဲ့ဒီဟော့စပရင်ကတပိဟာဒါလို့ပြောရဲ့ဒီဟာမင်းမင်းမလလေးဖြစ်စီရဲ့ရေနွေးပေါ့နော်ဆိုတော့ခါကြတော့မင်းကလေးတွေဒီရောက်လို့ရှိရင်တော့ရေပူဇန်းဝင်တာကောင်းပါတယ်လာဘကူးလေးဖြစ်သွားမယ်ယူကတော့လှပြီးသားဆိုတော့မဝင်တော့ပါဘူးဟာမကူကပေးတဲ့အဲမိုက်တဲ့အဲ့နေရာလေးသွားကြတယ်ဟာမုတ်ကူကဖေးလို့လည်းရှိရအာရှိယူကအဝါ6ထောက်ကိုရေနွေးစိန်နဲ့ဟာလေးပေါ့နော်လှပါမှာပေါ့နော်ကဲဆိုရင်ကျတို့ဒီတရားရှိရနေရာဆောက်လိုက်ပါမယ်ကြည့်လို့ရနေတဲ့ဒီကားလေးဒီမှာဒီအနော်ကဒီဟာကားတော့ဖို့ပိတ်ထားလို့ဒီတိုင်းမဲ့သွားလို့ရဟာကောင်းလေးလည်းမသိဘူး။အေးတောင်စိတ်နော်။အေးစိတ်တန်နော်။ပဲဟဲဟဲဟဲ။ပဲဟဲဟဲဟဲဆိုရတဲ့အတန်နော်။ဟာဒီမှာတောင်စိတ်တည်းရှိရတော့ဒီလား။ပါလား။ဒါကရေပြအိုင်လမ်းလျှောက်ပြီးတော့မိနစ်20လောက်လမ်းလျှောက်ပါမယ်ဒီလမ်းကို။ဟောအော်နေတာအော်နေတာတောင်စိတ်တန်တောင်စိတ်။သဘာဝရဲ့ပကြီးကားဆိုတာဒါကိုပြောတာ။ဒီတော့လည်းဒီလိုမိနစ်30လောက်ရှောက်ရပါတယ်မြင်နေရပြီပြာလဲနေရပဲဖေးပါးတွေကိုဆင်းနေသွားမှာဒ
တက်ကရနာကားတွေတက်ကရနာကားဘင်းရတော့ရှယ်ဆင်းရတက်ရတာလူကတော်တော်လေးကိုမောနေပြီဒါရောက်ပြီရောက်ပြီအော်အေးရောက်ပြီရှင်းမလေးဟာရောက်ပြီဒီမှာဒါဆိုရင်သူတို့ရောက်လာပါပြီသူရီဘာရှိကိုရောက်လာပါပြီအဲ့မှာတော့သူ့ရဲ့မြေပေါ်မော်နော်ကိုကျူကဒီကနေပြီးတော့လိုဖြက်ဖြက်ပြီးပါလို့ရှိရင်သူဒီကနေပြန်လာလို့မရတော့ဘဲနဲ့ဒီကနေတက်ပြီးတော့လိုဝိုက်ပြီးတော့သူပြန်လာမှာတက်ကဲပါအခုဆိုလို့ရှိရင်ဂျူရဲယူမဲနော့စရိဘာရှိဆိုရဲဒီကြီးအပြအိုင်ဘောကနာမည်အကြီးဆုံးတံတားကိုရောက်လာပြီပေါ့နော်ဒီတံတားကတော့ဒီရှိဆိုကခရရဲ့ဒီအိုးအိမ်မချီဆိုတဲ့မြို့တွေကပေါ့နော်တောင်ကြားလေးတွေကိုဝင်လာတာပေါ့ဒီထဲမှာနာမည်အကြီးဆုံးပြီးတော့ရေကိုကြည့်လိုက်ပါရေရဲ့အရှောင်းကလုံးဝပြာလက်ကြီးစိမ့်မြို့ပြာလက်နေတဲ့ဘောလားလုံးဝအရှမ်းရှမ်းကိုလှပါဒီနေရာရောက်သွားတာကျူတခါမှဒီလိုမျိုးရှူခင်းမျိုးကိုမမြင်ဘူးပါ။တက်ရှင်မိုးဝဲကောင်းအောင်လို့စားတာ။တော်လေးကိုစား။အခုကျူတို့ဖြတ်နေတဲ့ယူမဲနော့ဆူရီဘာရှိဆိုတဲ့တရားကတရားအရှိ60မီတာရှိပြီးတော့ရေပြင်ကနေအမြင့်10မီတာရှိတဲ့ဂျပန်မှာအလှဆုံးတရားအဖြစ်သတ်မှတ်ခြင်းခံရတဲ့တရားတစ်ခုဖြစ်ပါတယ်။ဒီတရားရဲ့အလေကောင်တက်တဲ့မှာချစ်သူမြောက်ကအတူတူရက်ပြီးရောဆူတောင်းကြမယ်ဆိုရင်တော့သူတို့ရဲ့အချစ်ကြီးရာတာယာဖြောင်ပြူးတယ်လို့လည်းအယူရှိကြပါတယ်။ဘယ်လိုပဲဖြစ်ဖြစ်ဒီတရားကိုဖျက်လို့ရှိရင်တော့မမေ့နိုင်တဲ့အတွေ့အကြုံနဲ့မမေ့နိုင်တဲ့ရှုခင်းရာတော့တင့်ရဲ့အတွေ့အကြုံနဲ့မှထင်ကျက်နေမှာဖြစ်ပါတယ်။တန်ရင်းအလှဆုံးရှုခင်းတရားထဲမှာပါတဲ့ဒီနေရာလေးကိုလည်းမလာမဖြစ်လာခဲ့ဖို့တိုက်တွန်းပါရစေ။ကြံတက်ရပါဒီလမ်းကိုတက်ကတော့ချော်မှာမကြောက်ရအောင်ဒါပေမဲ့တရောင်တက်ရမှာမိုးကတော့လည်းပြန်ရွာအနေရောသူတို့ခီးလေးဆောင်ပြီးတော့အခုပြန်တက်နေပါပြီဒီလမ်းအခုဆိုရင်တော့အတက်လမ်းကိုပြန်တက်လာပါတော့ဒါသူတို့ဒီလေကားကနေစင်မြဟိုးတောင်အောင်ထိသွားပြီဟိုထိသွားအမလေးမော်လိုက်တာသူတို့ပြန်တက်ပြီပေါ်ရောက်တော့မယ်အပေါ်ပြန်ရောက်တော့ဂျူရိုတွေဘိုက်ဆာဆာနဲ့ဒီမှာနာမည်ကြီးတဲ့ဂျပန်ဆိုဘာခေါက်ဆွဲကိုစားသုံးခဲ့ပါတယ် KBU ဆိုဘာဆိုတဲ့ဟာလေးဒါလေးကဒီရပါဒီမှာနာမည်ကြီးတဲ့ဟာလေးစားပါမယ်တာရခိမာဟိုဒီတန်ပူရာထဲမှာပါတယ်ငါးအောင်ဆယ်ထားတာတိတ်လားတန်ပူရာငါးအကောင်လိုက်ကြီးဒီတန်ပူဟိုဟာထဲမှာဆိုဘာထဲမှာပါတာမိုက်တယ်ရှယ်ပဲဒါကတော့ပစံပေါ့နော် every တန်ပူရာရှယ်ပဲရှယ်ပဲဆမ်းうん。うん。うん。ズワモイなの。たまか。ありがとうございます。ဂျပန်ရဲ့အလားဆုံးနေရာအခုတရားထဲမှာတခုအပါဝင်ဖြစ်တဲ့ဒီအိမက်ဂျိုဒရာခီးစင်လေးကိုကြိုက်နှစ်သက်ကြမယ်လို့မျှော်လင့်ပါတယ်။နောက်ထပ်ဂျပန်ရဲ့အလားဆုံးနေရာလေးတွေကိုဖော်ပြပေးသွားမှာမို့လို့ဂျူရဲ့ channel လေးကိုလည်း subscribe လုပ်ထားပေးကြပါဦးနော်။